Vehemain ne yotha pyan twe de chei ma yotha ga pe ya ne yin song kaung chi pi patama u song tu pyo de saka ga phaya thakin tin go ke ma tana ba sa oh lord have mercy on him yotha pyo chin ne ya ba le so yin ဘေးရမယ်မင်းခုလိုမျိုးကမင်းကိုပြန်တွေ့ခွင့်ရတာဟာဖရားရဲ့တနာခြင်းကရုဏာကြောင့်ဖြစ်တာတကယ်တော့မင်းနဲ့ငါလည်းပြန်တွေ့စရာကြောင်းရှိငါဟာဆုံးရှုံးနေလူတယောက်ဖြစ်နေတယ်ဒါမှမဟုတ်မင်းကိုလည်းသူတို့ဟာငါလိုပဲရောင်းစားဖြစ်တယ်မင်းလည်းတနိုင်ငံငါလည်းတနိုင်ငံဖြစ်နေလို့ရတယ်ဒါပေမဲ့ငါတို့ခုလိုပြန်ဆုံးတွေ့ခွင့်ရတာဟာဖရားရဲ့ဂျေဇုရဲ့မိတ်ဆွေတို့ကျမတို့နဲ့ဖရားနဲ့ပြန်ဆုံးတွေ့ခွင့်ရတာဖရားရဲ့ဂျေဇုဖယားရဲ့တနာခြင်းကြောင့်ဖယားရဲ့တနာခြင်းကြောင့်ယေရှုနဲ့ကျမတို့နဲ့တလုံးတဝရပြန်ဖြစ်ခွင့်ရတာဟာကျမတို့ရှာနိုင်လုံးလုံးမဟုတ်ဘူးဖယားရဲ့တနာခြင်းကြောင့်ပြုံးပါဖယားခင်တနာတော်ဖယားဖယားရဲ့ဂျေဇုကိုနာငါ့အပေါ်မှာဆုံးလေဟာလေလုယာဟာလေလုယာယောတကဘေးရမင်းကိုမြင်တဲ့အခါမှာသူဘာမြင်လဲဆိုဖယားရဲ့ဂျေဇုဖယားရဲ့ဂယုဏတော်မူဒီနေ့ကျမတို့ကိုကြည့်တဲ့အခါမှာလူတွေကဘာအောင်မြင်မလဲဆိုဖယားရဲ့ဂျေဇုတော်တကယ်တော့ကျမတို့ဘဝဟာတက်စင်းနေသလားတကယ်တော့ကျမတို့ဘဝဟာအပြစ်ထဲမှာဆုံးရှုံးနေရတာဒါပေမဲ့ဘာကြောင့်မဆုံးရှုံးမဲနဲ့ကောင်းကြီးတွေခံစားနေရတာလဲဘာကြောင့်မဆုံးရှုံးမဲနဲ့အောင်မြင်ခြင်းတွေရနေရတာဘာကြောင့်မဆုံးရှုံးမဲနဲ့လွတ်မြောက်ခြင်းတွေခံစားနေရတာကျမတို့လွတ်မြောက်တော်သူတွေဖြစ်အမေကျမတို့အပြစ်ကချီနှောင်လို့မရတော့ကျမတို့ဝမ်းနေခြင်းကချီနှောင်ထားလို့မရကျမတို့ကိုစိတ်ပြည့်ခြင်းတွေချီနှောင်ထားလို့မရနေ့တိုင်းမှာကျမတို့ဟာဝမ်းမြောက်တော်သူတွေဖြစ်တယ်နေ့တိုင်းမှာလွတ်လပ်ပေါ်ပါတော်သူတွေဖြစ်တယ်နေ့တိုင်းမှာချစ်ချင်းမေတ္တာနဲ့တွာလာခွင့်ရတယ်မုန်းတီးခြင်းတွေကျမတို့ခွေမှာနေရာယူလို့မရအပြစ်တွေကျမတို့ရဲ့ထဲမှာနေရာယူလို့မရလွတ်မြောက်တော်သူတွေဖြစ်တယ်ဟာလေလုယာဂျမဲရီအခွင့်နဲ့ဘာကြောင့်ရတာလဲဘာကြောင့်ရတာကျမတို့လူတွေကြည့်ရကစိတ်ဝင်စားတယ် why this person is free why this person is living in happiness ဘာကြောင့်မလို့ဒီလူဟာဝမ်းမြောက်ခြင်းနဲ့မှအသက်ရှင်နေနိုင်တာလဲအကြောင်းရင်းကဖခင်ယေရှုကျမတို့ကိုကြည့်တဲ့အခါဖခင်ယေရှုတော်ကိုလူတွေမြင်ပါစေပြောမအောင်ကျမနဲ့တူဝင်ခမောင်းငါ့ကိုကြည့်တဲ့အခါဖခင်ယေရှုတော်လူတွေမြင်တယ်ဘေးရမင်းကိုကြည့်တဲ့အခါမှာယောသကအဲ့ဒါကိုမြင်တယ်။မာသာအမင်းပေါ်မှာဖခင်တူတူကောင်းတယ်။ဖခင်တူတူကောင်းတယ်။သင်ပေါ်မှာဖခင်တူတူကောင်းမြတ်တယ်ဆိုတော့ကျမအမကံပါရမေးဆွေ။သင်ကိုကြည့်တာနဲ့တင်သိမှာ။သင်ရဲ့သက်တာကိုကြည့်တာနဲ့ဖခင်ဘလောက်ကောင်းမြတ်လဲဆိုတာကိုမြင်နေရတာဖြစ်တယ်။ဟာလေလုယာ။ဘေးရမင်းဟာကောင်းကြီးခံစားရတော်သူဘေးရမင်းဟာเจซูတော့ခံစားရတော့အချို့ခရီးနဲ့ခရီးရနာဖြစ်တာဒါပေမဲ့အခုချိန်ကြီးစင်းရဲမယ်လို့ယုံနေတဲ့လူတွေရှိသေးတယ်အခုချိန်ကြီးခက်ခဲမှုတွေကသူတို့အတွက်ပဲဖြစ်တယ်လို့အမြင်နဲ့ယုံနေတဲ့လူတွေရှိမဟုတ်ဘူးယောသက်ကညီကိုတွေမြင်တာနဲ့ကောင်းချီးပေးတာဖြစ်တယ်ဒီဖယားကလည်းသင်ကိုကောင်းချီးနေတိုင်းပေးခြင်းနဲ့ပြမောင်နေတိုင်းမှာငါကောင်းချီးခံစားမယ်နေတိုင်းမှာထူးခြားတဲ့ကောင်းချီးမင်္ဂလာတွေငါအတွက်ဖြစ်တယ် Hallelujah, I expect your miracles. I expect your blessing every day. New mercy is pouring on you. Ni nai ma ka yu na the Jesus ro the kaung ji the ha ten twa shi. Hallelujah. Aro ya yo ta ka kaung ji pe de ka chen ne ni ko re ko ta pho pe de so yin. Be ya min ga nga pho ya. Yo mon blao ya le. Nga pho. Nga pho so ra ka ba le ti la. A chwa ya no a myaw nga lo tin ne. Nga sa lo tin. အဖိုးလိုပြောရဆိုအမြောင်ငါပေါ်လာသူများအင်းကြီးတစ်ထည်ဆိုသူကငါထည်သူများဆန်တစ်ခွက်ရတော့ငါခွက်အဲ့လိုမျိုးတွတ်မဟုတ်ဘူးတကယ်တော့ဟေပြဲတွေရဲ့ concept အရာကသူရဲ့ဒီနော် mindset ကငါစလို့ပြောတိုင်းပြောတိုင်းမှာအစမတန်လို့ပြောချင်တာဖြစ်တယ်ငါခုထပ်ပို့သဘောပေါက်မလားအစမတန်လို့ပြောတာမတိုက်မတန်ခံစားရတဲ့အထိအဲအဲ့လိုမျိုးဖြစ်တယ်နော်သဘောပေါက်မလားမသိဘူးနော်အချို့တွေပြောရလေမလေးသူများမထိုက်တမောင် LV ဝစ်စရာလားနော်မထိုက်မတန်နော်သူရတဲ့လက္ခဏာနဲ့သူဝစ်ထားတဲ့ဥစ္စာနဲ့မထိုက်မတန်ပြောလို့ရှိရင်ဒါပေမဲ့ဖိအဲ့မှာဗာမြင်ရတယ်လေဆိုတော့ယောသက်ကဘင်ယာမင်ကိုကောင်းချီးပေးတဲ့အခါမှာလက်ဆောင်ပေးတဲ့အခါမှာမထိုက်မတန်ကောင်းချီးပေးတာဖြစ်တယ်ငါထေတာမကဘူးအစပေါင်းများစွာ
ဖျားသခင်ကိုကျွန်တော်တို့ကောင်းချီးပေးတယ်။ဒီနေ့ဖျားသခင်သည်ကျမတို့ကိုအဆမတန်ကောင်းချီးပေးခြင်းဖြစ်တယ်။အဆမတန်ကျမတို့ခံထိုက်တာထက်ကျမတို့ရရှိသင့်တာထက်ကျမတို့ဖျားသခင်ထံကနေပြီးတော့တော့ရသင့်တာထက်ပိုပြီးတော့ကိုဖျားကကောင်းချီးပေးမှာ။အာမင်ပြောပါအဆမတန်ဖျားသခင်ငါတို့ကောင်းချီးပေးခြင်း။ Hallelujah. ကောင်းကြီးခံစားရတာဖြစ်တယ်။ဒါပေမဲ့သူ့အကိုကသူ့ကိုတိလို့သူ့အကိုကသူ့ကိုရှာလို့သူ့ကိုကသူ့ကိုကောင်းကြီးပေးခြင်းလို့သူဟာအဆမတန်ကောင်းကြီးခံစားရတာဖြစ်တယ်။ဒါနဲ့ယေရှုကိုကျွန်မတို့သိလို့မဟုတ်ဘူး။ယေရှုကြောင့်ကျွန်မတို့အယံနားလေလုံးလို့မဟုတ်ဘူး။ဘာလို့သင်ကောင်းကြီးခံစားရမှာလဲသိလား။ယေရှုကသင်ကိုချစ်လို့ဖြစ်တယ်။ယေရှုကသင်ကိုသိချစ်လွန်တဲ့အတွက်ကြောင့်မလို့သင်နဲ့အတူတူရှ
Yeshu she yao yin tin ane che di go pyo khwin pe ma ma ho. Na ka chuma bian pyo me chu mi wa ma so. Chuma khana so mi wa da. Yeshu she yao yin tin ane che di go pyo khwin pe ma ma ho Yeshu a. Me me yan me yan di lo me me ko ye chuno thai ma kaung no. Chuno a le ai ma so le ne ne ai pou de. A phi yo le thai ku re nyi de ma ma pa bu. Ta ni me la. Me yan me me la. Yo da me la. Mindy, my piano, the Kala, do a million lima manila. A pale Emma Kulola, hey, Mila. Mila, Mammy, Pajamuru, Yota Katu, Gamji Pira. Do you move? Three don't set chinja. There is Yeshu a Pajam thing, Gamji Pira. Yeshu a Pajam thing with Chitale. Yeshu a Pajam thing to a low page in Ale. Tomorrow, Gamu Mahomu. Jesus, Roger. Tomorrow, a boma tari payaye Jesus. Tomorrow, the two net doors such and jump. Tomorrow will come to you.